ကျွန်တော်တို့ရန်ကုန်ယူနိုက်တက်ကိုပြောနေကြတဲ့အခါကြီးပါတယ်ဒါတော့ရန်ကုန်ယူနိုက်တက်နဲ့ပတ်သက်တဲ့လူမှန်သမျှရန်ကုန်ယူနိုက်တက်ဖန်ရောရန်ကုန်ယူနိုက်တက်နဲ့ပတ်သက်တဲ့ကိုလုံးပျော်ရှင်မှုရသေးခြင်းနဲ့ပျော်ရှင်မှုရအောင်လဲဆောင်းကုန်ကြိုးစားနေတယ်ဒီနေ့လည်းပျော်ရှင်မှုရအောင်လဲဆောင်းကုန်ကြိုးစားပေးပါဦးခင်ဗျာ ကစားမဲ့ပွဲပေါ့နော်ဒါရန်ကုန်ယူနိုက်တက်ဆိုတော့အခုလက်ရှိပွဲစဉ် Week-7 ပေါ့နော် 6 ပွဲပြီးတဲ့အချိန်မှာတော့ဒါအမှတ်ပေးစရာကိုဦးဆောင်နေတဲ့အတင်းမှာအဲဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ပေါ့နော်အခုဒီတို့ရဲ့ကွင်းဖြစ်တဲ့ဒီရန်ကုန်ယူနိုက်တက်ကွင်းပေါ့နော်လာကစားတဲ့အချိန်မှာတော့ကျွန်တော်တို့ဝေးကွင်းလာရောက်ကစားတဲ့အချိန်မှာတော့အကောင်းဆုံးပေါ့နော်အသင်းတို့ဒါပြင်ဆင်ထားပါတယ်နောက်တကဒီနေ့ရတော့ပွဲကောင်းတဲ့ပွဲဖြစ်မယ်လို့တော့ကျွန်တော်ပြောချင်ပါတယ်ပါမယ
ကျွန်တော်တို့ကဒီအလဲကြောပေါ့နော်အလဲတောင်အားလုံးကတော့ဒါအကောင်းဆုံးအနေထားမှာရှိနေတာပေါ့နော်ဒီအတွက်လဲကျွန်တော်တို့အနေနဲ့အကောင်းဆုံးပြင်ဆင်လာပါတယ်ဘာဖြစ်လို့လဲဆိုတော့ရလက်ကောင်တစ်ခုရဖို့အတွက်ဆိုရင်တော့ကျွန်တော်ဒီထက်ပိုပြီးစူးစမ်းမှာပဲဒါကျွန်တော်ရလက်ကောင်တစ်ခုရမှာပါဒါကြောင့်မလို့လဲကျွန်တော်ကစားသမားတွေအနေနဲ့ပေါ့ဒီနေ့ပွဲမှာသူတို့အဆွမ်းကိုကစားနိုင်မယ်လို့ကျွ
ကျွန်တော်တို့ပွဲဖြစ်မှာပါလို့ကျွန်တော်ဒီနေ့ကတော့ပြောကြားခြင်းပါလဲနောက်တစ်ခါကျွန်တော်တို့အသေးကျွန်တော်ရှမ်ပြည်သက်ကြီးရောနောက်တစ်ခါကျွန်တော်တို့ဒီ ပြည်သူများအားလုံးဝင်မင်္ဂလာပါခင်ဗျာ2018ခုနှစ်မြန်မာနေ့ရှင်းလေးပြိုင်ပွဲဒါထုတ်လိမ္မှုအစည်းအဝေးကနေပြည်သူများအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာဆိုရင်တော့ပွဲစဉ်ခုနှစ်မြန်မာနေ့ရှင်းလေးပြိုင်ပွဲရဲ့ပွဲစဉ်ခုနှစ်ရဲ့တကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်တကယ်ကိုပွဲကြီးပွဲကောင်းပွဲစဉ်ခုနှစ်မှာရှိပါတယ်ဒါတော့ရင်းနှီး
ဒီနေ့ကျွန်တော်ဒီနေ့မှာဆိုတော့တကယ်လေဟိုဝက်ကြီးဘက်ကောင်တကယ်လေဒီပွဲသေးကိုကြည့်ချင်တာကြပါပြီ။ဒီနေ့ကပွဲစဉ်ခုနှစ်ဘယ်တော့လာမလဲလားတော်တော်စောင့်နေခဲ့ဆိုတော့ခုချိန်မှာရန်ကုန်ရက်တဲ့အတင်းနဲ့တော့ရှမ်းရက်တဲ့အတင်းကျွန်တော်ရန်ကုန်အတင်းကဒီနေ့မှာထူးခြားတစ်ခုကလည်းနှစ်တင်းလုံးကပြင်ဆင်မှုကြီးကြီးမှာသူတို့နှစ်တင်းလုံးဒီနေ့မှာပြုလုပ်ထားတယ်။ဒါပေမဲ့ရ
ဒီကထိမှာဆိုလို့ရှိရင်လေဖတ်စကင်ဖြစ်နေတယ်เนาะအမကလည်းတိတ်မကွာဘူးနှမလောက်ပဲကွာတယ်ဟုတ်ကဲ့ဆိုတော့အဲ့တော့တောင်းတဲ့တောက်ကတော့အမခံမှာမဟုတ်ခုနကလည်းဟိုကိုဖူကွားကြီးတို့ပြောသွားတာပေါ့เนาะတတိယတော့နှစ်သိန်းစလုံးကတော့ဒါသူဒီကိုဒီကစားမှာပဲဒါနဲ့တစ်ခုပေါ့เนาะညွန်လင်းချက်လေးရှိတာတော့ရန်ကုန်ကသူ့အိမ်ကွင်းဖြစ်နေတယ်အိမ်ကွင်းဖြစ်နေတယ်နောက်ပြီးတော့ကစားသမားအနေ
ပြီးတော့ကစားကြမလဲဟုတ်ကဲ့အဲ့ဒါလေးတွေကတော့စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့နှစ်သင်းသလုံးကဟိုချီရတော့မျှပါတယ်မျှတယ်ဆိုတာသူတို့ထိတ်တိုက်တွေ့ဆုံမှုဟလာမနေ့ကဆိုလို့ရှိရင်လဲတပွဲတီးပွဲနိုင်ဒါလေးပဲနောက်ခြားဒီတိုင်းမှာတွေ့လိုက်တယ်ငါကနှစ်ခုစီတည်ရဖြစ်တယ်အဲ့ဒါပိုင်နေဒီနဲ့ရန်ကုန်ကနိုင်သွားတယ်ဆိုတော့လက်ရှိအနေထားအရကတော့ဒါတသင်းနဲ့တသင်းကတော့ပြော
Okay, my baby, general in a boy, my two jar, young unit, then I don't dice it by my Iso, the bigger GF in a boy, my little leeches, and yeah, you doing one upon the list of all. We don't dig a wee woolly, the Rosilla, Laragoli, two yard, you know, or who dice it by my Benjamin's own general, Shanga, that in dices of legend, best train at General Christopher, two yard by me, two yard as well. Genoa, the Lumut, I think, with General Christopher, wet town, Tarapon, Hujama, Bertriba, Neon, Puerto Larabon, and Lipuma, or Nelly dice it by lay, same with our common to me, go on, and we are divine about the Lumiton Milaco. Oh, Jangoro. So, the guy the bearing, ตัวเตี่ยวเว้ยปั้วถั่วมาเตี่ยวกูปีบ้าบีรินได้สินมูเนี่ยด้วยไอ้มาดีลุงเนี่ยเต็มมาฉีซ้ําปะเนี่ยอีซูบ่เนาะปั้วถั่วขึ้นยะล่ะแล้วตัวเตี่ยวเว้ยปั้วถั่วมาเตี่ยวกูปีบ้าบีรินได้สินมูเนี่ยด้วยไอ้มาดีลุงเนี่ยเต็มมาฉีซ้ําปะเนี่ยอีซูบ่เนาะปั้วถั่วขึ้นยะล่ะแล้วตัวเตี่ยวเว้ยปั้วถั่วมาเตี่ยวกูปีบ้าบีรินได้สินมูเนี่ยด้วยไอ้มาดีลุงเนี่ยเต็มมาฉีซ้ําปะเนี่ยอีซูบ่เนาะปั้วถั่
jangan ada sini. Bangun so, jangan awak ayam awak macam macam cecah dah la. Sebenarnya tu lo mah, show beli dia mah sini, show beli mah cecah mah kau nak ni. Jangan tu lo lojin ni jalan. Tapi saya kata, kau yang, soalan. Maka siang orang bodoh lah. Tapi saya bayar terus dia di kau bawa biar umat. Tapi mana, cecah bayar dia di jangan lo aneh la la le dua la. Tapi saya mah di kezan ni dekut coba ye, nak di sana itu di mah. เซมิโน่โน่รู้ไม่กูชิลล์รู้ไม่ตัวเองตัวเพื่อนเลยอ่ะน้าไปมาอันนี้จะลีจีโน่พอละดีด้าโน่ดีแต่เพื่อนเนี้ยขันสุดท้ายจริงๆเลยเนี้ยก็สาเหตุขาดใจเช่นเดียวกูอยากบอกเขาเลยทุกทีอ่ะส่งต่อไปมั้งน้องแต่เสียก็มันนี่ก็ดีตัวเองก็เสียใจกูตัวเองเลยคุยสุบารีเนี้ยว่ามันนี่ก็เลยมีส่วนน้อยจีโน่รู้ทำมีอ่ะรู้ช่วยกูด้วยนะมันมีมาเลยเจ้าโน่รู้ว่ามันนี่ก็เนี้ยตัวนั้นใช่ไหนได้ขาดใจเราตัวเองชิลล์มาจ้าว่าเราจ
ဒီကနေ့ကျွန်တော်တို့ပုံများလို့ပဲထင်တယ်ဗျ။ဟုတ်ကဲ့မှာကျွန်တော်တို့ဒါတက်စစ်ပိုင်းရောက်တဲ့ကျွန်တော်ရှမ်းသင်းလေးနည်းနည်းအခုချိန်မှာတော့ကိုးပေါက်ပြောင်းနေတဲ့ပိုင်းလေးနည်းနည်းလေးရှိနေတယ်ပြီးတော့ဒါမဲ့ကျွန်တော်တို့တောင်ပိုင်းမှာဆိုတော့ရန်ကုန်ရဲ့တောင်ပိုင်းမှာဆိုတော့ကျွန်တော်ကြည်လင်းနဲ့မောင်မောင်လေးရှိနေတယ်ပြီးတော့ ကွင်းလာမိုင်းမှာဆိုလဲရှမ်းသင်းကပူတာမယ်ထင်တယ်ကျွန်တော်တို့ဟိုကျွန်တော်ကွင်းလာမိုင်းမှာတူယောင်ပါတယ်ပြီးတော့လီယန်ကိုပြီးတော့ကစားသမားတွေရှိတယ်ပြီးတော့ကျွန်တော်ရန်ကုန်သင်းရဲ့ကွင်းလာမိုင်းမှာဆိုကျွန်တော်ကျွန်မင်းကိုပြန်ပြီးတော့ဒါပွဲထလာဆိုတော့ဒါပြန်ပြီးတော့ခြေစွမ်းပြမယ်ပေါ့နော်ကျွန်မင်းပွဲတဲ့ကစားတဲ့ပွဲကစိတ်အများကြီးလည်းမရှိသေးဘူးပဲဒီနေ့ရတယ်မှာပြန်
ဒီနေ့ကျွန်တော်တို့ကထားပါတော့နောက်တန်းအနေနဲ့ရာသာတရားမရှိဘူးဒီဘက်ရှိတဲ့တိုက်စစ်ကဒီနောက်တန်းကိုဘယ်လောက်ဖောက်နိုင်မလဲဟုတ်ကဲ့ပါခုနကညီလေးတို့ပြောတော့အီဆိုးတို့ဘာတို့ဟာအဲ့ဒါတွေကဘယ်လောက်ဒီဖောက်နိုင်မလဲဒါတွေကတော့ကြည့်ရမယ်ကိုသမားနေ့ရောက်နေနေရတာဒါပြောစရာမရှိဘူးအောင်နှစ်ပတ်စလုံးကတော့ဒါတကယ်အကောင်းဆုံးကိုသမားတွေပဲဟုတ်ကဲ့ပါကျွန်တော်တို့အေကိုသမားနေ့ရော
ြင်းလဲကျွန်တော်ထိတဲ့တွေ့ဆုံမှုတိုင်းမှာကြည့်မယ်ဆိုရင်ထိတဲ့တွေ့ဆုံမှာ16ကြိမ်ရှိတယ်ရန်ကုန်တင်းရတာ5ကြိမ်နဲ့9ကြိမ်တည်ကြတယ်ရှမ်းတင်းက4ကြိမ်နဲ့ဆိုတော့ထိတဲ့တွေ့ဆုံမှုမှာကွာခြားမှုကသိပ်ဆူးကြတော့သိမ့်မရှိတော့ဘူးဒါမှမဟုတ်ရှမ်းတင်းကဒါ Champion PP ဒီနေ့မှာတော့သူရန်ကုန်နိုင်လိုက်တော့ဘာပြောကြတဲ့အသင်းတွေကိုနည်းနည်းလေးဟိုဒါရှိန်ပေါ့လုံနိုင်မယ်လို့ထင်မိတယ်ကွန်လန်ဝင်းရောဒီနေ့ပွဲစဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသုံးသပ်မိသလဲကိုဟိုမတူတဲ့ဒီအချက်လက်တခုကဘာလဲဆိုတော့နောက်တင်းသလုံးကဒီအဓိကကစားမှာထွက်သွားမှုအနေထားကြည့်မလို့ရန်ကုန်အသင်းမှာနောက်တန်းကိုခွန်မောင်လည်းနားပါတယ်ဟုတ်ကဲ့ဒီကိုစောမင်းထွန်းအသင်းမှာမရှိတော့ဘူးပြီးတော့ကျုပ်ကိုဟိုဒီပြီးပါကလပ်ထွက်သွားတယ်ဒီဘက်ကရှမ်းမှာအဲ့လိုမဟုတ်ဘူးတော့မနစ်ကကစားမှာစင်းကိုထပ်ပြီးတော့အင်အားဖြည့်လိုက်တဲ့အခြေအနေဖြစ်ချင်ဒါပေမဲ့တကယ်တမ်းအသင်းနှစ်သင်းမှာဘာကွာသွားလဲဆိုတော့ဟိုတကယ်တမ်းဘေးအသင်းကဘိုးစုစင်းကောလည်းရန်ကုန်အသင်းကဟိုပိတ်သက်တွေမထင်မှာဘူးနော်ဒီလိုအခြေအနေမျိုးတက်လာမယ်သူခေါ်တဲ့ဒီပြီးပါကစားမှာလေးဆိုတာလည်းအရင်ကမြန်မာချင်းမှကျင်းလည်ပြီးသားကစားမှာလေးမဟုတ်တော့သူတို့ဒီလောက်ထိခြေစမ်းပြနိုင်လိမ့်မလို့လည်းထင်မှာဒါပေမဲ့တကယ်တမ်းရန်ကုန်အသင်းကဘယ်သူမှထင်မှာမထားတဲ့အခြေအနေမှာသူအကောင်းဆုံးလုပ်ပြသွားတယ်အရှင်းအသင်းကအဲ့လိုမဟုတ်ဘူးသူ့ပိတ်သက်ရဲ့ဟို
သူတို့ဘုံမှာပေးသက်မျှော်လင့်ချက်ကလည်းတော်တော်လေးကြီးတယ်ဒါပေမဲ့တကယ်တမ်းသူတို့အသင်းရဲ့ခြေစွမ်းပိုင်းတက်မလာဘူးကျွန်တော်တို့လည်းဒီကြားမှာလည်းပြောခဲ့ဥပါတယ်ဟုတ်ကဲ့သူတို့မြင်တိုက်စစ်ပိုင်းတော်လေးအားနေတယ်ပြီးတော့ခန်းစစ်ပိုင်းကလည်းဟိုကစားမသစ်တရားဝင်လာတယ်အထိုင်ကြဖို့ကျွန်တော်တို့ရုံးကန်နေရလို့ဝင်မြင်နေပြီအဲ့တော့လက်ရှိအနေထားအရရန်ကုန်အသင်းကနည်းနည်းလေးကျွန်တော်တို့
Tapi kalau dibuat ada roli dah, jika kami buat macam mana banyak orang buat bima ber. Yeah. Okay, macam orang ikut je bima soalnya, macam orang dah ada, macam orang first boleh dah naik, ada tu ni nak tu cedek, macam orang cakap ni kalau kau ni yang sini pergi, kau cakap ni lepas kau ni sini lihat macam orang tunggu bima kau ni. ประเทศเมียนมาร์ดีเนมาร์ดยังคงอยู่ในเดนเนชั่นอยู่ในเดนเนวามาจากมีเชนุมาเป็นยังคงอยู่ในเดนเอ็งเวนพิเดวันยุ่งสิกุมมามาจากมีเชนุมาเชมังกระดาดออกมาเป็นพิบาร์เลยยังคงอยู่ในเดนก็รอเลสิบอลุนยาดีมาว่าเส้นที่เนี่ยมาเยดินีบอเลสิเชมีเชนุในเดนเนี่ยรอเลสิมาเส้นที่เนี่ยมาเยดินีอาจารย์คู่เปลือยรอที่จะไปเอ็งกองตรงในใจเนี่ยสีด้านในเนี่ยเปลือยพิลาในเนี่ยตัวกูเปลือยแต่เดียวคู่เปลือยเอ็งกองตรง ผู้แข่งรายรอมาไปพิบาร์เลยจันโอ้ผู้ยังคงอยู่ในเดนเอ็งเวนพิเดวันยุ่งสิกุยเอ็งคนนึงเปลี่ยนแต่จีนเนี่ยอยากดูดูจันโอ้เปลี่ยนมาส่วนน้อผู้ยังคงอยู่ในเดนเอ็งเวนพิเดวันยุ่งสิกุยเอ็งรอหลงเดียมาผู้เปลี่ยนเนี่ยเลยจันโอ้ตุ้ยชิตาบาร์เลยคนนึงเปลี่ยนแต่จีนโอ้จันโอ้ทำไมเปลี่ยนมาส่วนน้อผู้เปลี่ยนอาเปียบูด้วยยังคงอยู่ในเดนเปลี่ยนแต่เดียวคนนึงมีฮับยาเยาวชีลายจัดเลยเชื่อในเดนเปลี่ยนแต่เนี่
ဟိုစက်ပြီးပြောရမယ်ဆိုတော့လက်ရှိကွင်းထဲကတော့ပူနေမှာပဲကျွန်တော်ဘာပဲပြောအခုပူဆိုးမှာတကူကအောက်ကဒါမြခင်တုကွင်းဆိုတော့ rubber နဲ့ဆိုတော့ကစားမှာဒီပူနေတဲ့တကူတော့နည်းနည်းလေးခက်တွေ့တာဒါကြုံရမယ်လို့ထင်မိတယ်ပြီးတော့ဒီနေ့ပွဲစဉ်မှာတော့ကျွန်တော်တို့ဟိုစိတ်ဝင်စားပါတကယ်လေကြီးလို့ကောင်းမယ်ပွဲစဉ်တပွဲလို့လည်းထင်မိတယ်ပြီးတော့ဟိုတကူရှိတာကျွန်တော်ပရိသတ်ပေါ့နော်ပရိသတ်အင်အားပိုင်းမှာလည်းအားပေးမှုတွေရှိမယ်ပြီးတော့ကျွန်တော်တို့ဒီအသင်းကြီးတွေပရိသတ်တွေတွေ့ရင်ကျွန်တော်တို့ဒါစကားများတဲ့အချင်းများအပိုင်းတွေရှိတယ်ကစားမှာတကူဖြစ်ရင်ဒါပရိသတ်တွေစုမှုရှိရဆိုတော့ဒီဘက်နေနဲ့ပတ်သက်ပြီးအဖို့ဒါဘယ်လိုမျိုးပြောခြင်းလဲအဖို့ဒါဒီကတော့အမြဲတမ်းဖြစ်နေကြပါပဲအစင်လာရှိပါတယ်နော်ဒီအသင်းကြီးတွေဖြစ်ပြီဆိုလို့ရှိရင်ဒါနဲ့ဟိုအရင်လိုတော့ဟော့ရံရံမရှိတော့ဘူးဒါနဲ့တခုပဲဥပဒါတို့ကဟိုဘောလုံးပွဲဟိုကောင်းကောင်းလေးကြည့်ချင်တယ်ပြည်သက်တယောက်အနေနဲ့ဘောလုံးပွဲကောင်းတာလေးကြည့်ချင်တယ်အဲ့တော့ဟိုတကယ်ထိန်းရတဲ့ဒိုင်လူကြီးဟုတ်ကဲ့ဒိုင်လူကြီးပေါ်မှာတော့အများကြီးမူတည်တယ်လို့တော့ထင်တာပေါ့နော်ပြည်သက်တယောက်အနေနဲ့ဒါဆိုတော့ဘောလုံးပွဲလေးကြည့်ချင်တယ်ဒိုင်လူကြီးတစ်ချက်မှားသွားရင်လည်းပြည်သက်ကအော်မှာပဲအဲ့ဒါမှန်နေလဲအော်မှာပဲအဲ့တော့ဒိုင်လူကြီးအနေနဲ့တကယ်ဟိုဟိုစီကန်တကြလေးနဲ့နော်ဟိုရရတင်းနေမို့လုတ်ပေးကင်နေမင်းတော့ဒီလိုပွဲမျိုးကအင်တာမကြီးကောင်းမဲ့ပွဲလေးတပွဲပါပဲဟုတ်ကဲ့မြောကျွန်တော်ဥဖူတာအဲ့လိုပြောဆိုကျွန်တော်ကမနစ်ကဒါရှမ်းနယ်နဲ့တင်းရဲ့အိမ်ခွင်းမှာဒါခြေလင်းဇင်မင်းတို့ဖျက်ထုတ်မှုအခြေအနေဆိုရင်ဒါလေးဆိုဒန်လူကြီးရဲ့ဆုံးဖြတ်ချက်မားဟမှုလေးရှိတယ်ဒီဘက်မှာဆိုဒါရှမ်းနယ်တင်းရဲ့ပြဿနာတွေဒါကျွန်တော်ဒါဒေါသထွက်တဲ့အပိုင်းလေးကျွန်တော်ဒါစုပေါင်းအပိုင်းလေးနည်းနည်းလေးဖြစ်သွားရဲဆိုတော့ဒီနေ့ပွဲစဉ်မှာတော့ကျွန်တော်ဒန်လူကြီးဆုံးဖြတ်အမင်ငယ်မယ်လို့လည်းထင်မိပါတယ်ပွဲကောင်းတဲ့ပွဲဖြစ်သွားမယ်လို့မျှော်လင့်မိရဲဆိုတော့ကျွန်တော်ကတော့ဗျာဒီရက်လက်လေးခုနကပွဲပြီးမှကြည့်ဆိုတော့ကျွန်တော်နည်းနည်းလေးမေးချင်တယ်ပွဲစဉ်ပါကျွန်တော်ဒါရှမ်းနယ်တဲ့အတင်းနဲ့ရန်ကုန်တဲ့အတင်းလက်ရှိအချိန်မှာဆိုအားနည်းနဲ့တာတော့ရန်ကုန်အတင်းဖြစ်မယ်လို့တော့နည်းထင်မိတယ်ဒါရှမ်းနယ်တဲ့အတင်းကကိုပေါ့ပိုင်းဆိုင်မှာကိုပေါ့ပြောင်းနေတဲ့အပိုင်းလေးရှိရဲဆိုတော့ကောင်းလုံးရဲ့ဘသူနိုင်မယ်လို့ခံမှန်းမိလဲစိတ်ထဲဘလို့ထင်မိလဲကောင်းလုံးရဲ့အများအားဖြင့်တော့ကျွန်တော်တို့ကပွဲကိုဘာကြည့်လဲဆိုတော့အချက်လက်နဲ့ကြည့်ပြီးတော့စုံစစ်ကြတာများပါတယ်ဗျာအဲလက်ရှိအချက်လက်အရရန်ကုန်အတင်းကဒီ6ပွဲကစားထားတယ်တိုက်စစ်က78ကိုသွင်းချတယ်ဟုတ်ကဲ့သူတို့ရဲ့ဒီတပွဲကိုအနည်းဆုံးပြန်များ2ဂိုးထိသွင်းတယ်ဟုတ်ကဲ့တကယ်တမ်းတိုက်စစ်ပိုင်းရကြည့်မယ်ဆိုရင်သူတို့ကဒီတိုက်စစ်ကဒီစီလာကိုပဲဥတည်ပြီးတော့ကစားရတောင်မှမောင်မောင်လေးတို့ကြည်လင်းတို့ဝင်းရံပြီးတော့ဟုတ်ကဲ့အဲ့တော့တိုက်စစ်စုခွဲပုံကရန်ကုန်တင်းရတော်တော်လေးအားရပုံကောင်းတယ်အထူးသဖြင့်တိုက်စစ်ကဒီတောင်မှန်အနေနဲ့လှုပ်လှက်ပေါ်ပါနဲ့ဖြစ်တယ်ပေါ်တွေသွားတယ်ဒီကွင်းလေးကဒီကိုစုကီရဲ့ပေးပို့မှုတွေနဲ့အတူအဓိကတိုက်စစ်ကိုတယောက်တည်းကိုဥတည်သွားတယ်အဲ့တော့သူတို့ရဲ့တိုက်စစ်ကိုတစ်ဖက်ကရှမ်းရဲ့ခက်စစ်အထူးထူးခြားရပေါ့တိုက်ဆိုင်တာပဲပြောမှလားမသိဝီလီယံမပါဘူးအဲ့တော့တိုက်စစ်မှာကြီးတဲ့စီလာအဓိကရန်ကုန်ရဲ့ဟိုတိုက်စစ်မြောက်ကစီလာဖြစ်တဲ့အတွက်ရှမ်းအိုက်စီလာကိုထိန်းနိုင်မလားပေါ့နော်တကယ်တော့ပွဲတစ်ပွဲရကျွန်တော်အဲ့ဒါနဲ့ပဲဆုံးဖြတ်သွားဖို့ရှိရလို့မြင်နေပြပြီးတော့ရန်ကုန်ရဲ့နောက်တန်းမှာလည်းနည်းနည်းလေးဟိုသူတို့စမ်းသပ်ဖို့လည်းရှိတယ်ဖက်ကရှမ်းရဲ့တိုက်စစ်ကခွေဆိုမှန်းနဲ့ပတ်ထွေအတွဲပေါ့နော်ဒါပေမဲ့သူတို့အတွဲအဖက်ကကျွန်တော်တို့ဟိုကြည့်မိသလားသူတို့တွဲကစားတဲ့ပွဲစဉ်မှာတော့ရှမ်းကတော်လေးဒါရုံးကန်ရတာတွေ့ရတယ်ဗျအထူးဖြင့်ဒါဟန်ချင်းညီဖို့ခက်တယ်ပေါ့နော်အဲ့တော့ဒီနေ့ပွဲမှာအဲ့ပြဿနာရှိအောင်မလားရှမ်းမှာမတော့ဒီတိုက်စစ်ကခွေထရမာနဲ့ပက်ထရီအတွက်အလုံးမဖြစ်ဘူးဆိုရင်တော့ဒီပွဲကရန်ကုန်ပွဲဖြစ်သွားဖို့ကျွန်တော်တို့ရန်ခိုင်တို့များရလို့မြင်တယ်ဗျအထူးသဖြင့်ရန်ကုန်ကတိုက်စစ်ကစေလာအလုံးဖြစ်ဖြစ်ပဲဖြစ်ဖြစ်တစ်ဖက်ကရှမ်းအသင်းကိုယ်တိုင်ပဲဟိုနည်းနည်းရုံးကန်နေရတယ်ဆိုတော့ဒီပွဲကရန်ကုန်ပွဲပဲဟို
ပြောပါကျွန်တော်တို့ကအခုတိုက်စစ်ပိုင်းပြောဆိုကျွန်တော်တို့ကဘက်ထရီနဲ့ကျွန်တော်ခရစ်တိုဖာနဲ့တွဲတဲ့ပွဲတာနည်းနည်းလေးနည်းလို့ထင်ပြီးပြီးတော့ကျွန်တော်တို့ကရှမ်းတို့ကခံစစ်မှာအရင်တော့ဆိုတာဘက်ထရီကျွန်တော်တို့ကပါရရှင်မှာကျွန်တော်တို့လေးခံစစ်လေးကောင်းတဲ့အပိုင်းလေးတွေရယ်ဂူပီးမှုအပိုင်းအစားเนาะတိတိတာအခုဒီနေ့မှာဆိုတော့ဒါကျွန်တော်ဝီလျံတယောက်ခေါ်တယ်အခုချိန်မှာနာဝရရှင်
ဒီကပြောနေတာတော့ရှင်းပြရန်ကုန်ပေါ့เนาะရန်ကုန်လက်ရှိအနေထားအရလဲတော်တော်လေးကိုကောင်းနေတယ်ကိုသွင်းအားလဲအများများနေတယ်ဆိုတဲ့အနေထားလေးကြည့်မှဆွေးတော့နောက်ပြီးတော့သူအိမ်ကိုမှကာမယ်သူပြည်သက်ရှိမှကာမယ်ဆိုတဲ့အတွက်เนาะအဲ့တော့ရှင်းကတော့နည်းနည်းလေးတော့ရုံးကမယ်ဟိုဘုရားထင်တာတော့နှစ်သိန်းသလုံးကတကယ်လို့ဒါချင်းကြီးတယ်ဆိုလို့ရှိရင်တော့တည်ရွေးရောဖြစ်မယ်ပေါ့เนาะတကယ်လို့နိုင်
ဒါကတော့ဗာလဲဆိုတော့ခံမန်းမေကုန်းပေးဖို့ရဲ့အစီအစဉ်လေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပွဲမှာတော့ခံမန်းမေကုန်းပေးဖို့ရဲ့လူတော်တော်များမဲ့လူတွေထင်မိပါတယ်ဒီစဉ်လေးကကျွန်တော်အေးဆမ်းမဲလေးတစ်ခုရှိပါတယ်ဒီစဉ်လေးကတော့ပွဲပြီးရလတ်ကိုခံမန်းဖြစ်ဆုံးအောင်ဖြစ်ပါတယ်ဒါဖြစ်ဆိုရဲ့အခါမှာတော့ဖုန်းနံပါတ်ကတော့3996 ဖြစ်သွားမှာလည်းဖြစ်ပါတယ်ဖြစ်သူတွေအမြင်နဲ့ပွဲပြီးရလတ်ကိုတိကျတာပေးဖို့ဖြစ်သွားမယ်လူတွေတို့တယောက်မှာဒါဖုန်းလုံးနဲ့ဒါတစ်ချိန်တည်းသာ ဖုန်းနံပါတ်ကတော့3996 Yangon United Balloon Team, Shan United Balloon Team, Queen Dwingo, Pigor Bare, Last Welcome the Team of Yangon United FC and Shan FC.
เอาละวันนี้ไปเดินมีอะไรไม่มีแล้วมั้ยบีดีมาจันทร์ลีดูตอนนี้80ใบบัวเวซินคุ้นเอ้โซนบัวเวซินพี่พี่อ๋อเจนี่สีตรงนี้เส้นเวลาบัวกองตรงบัวเพียงนี่เลยเชียงกุนนี่เด็ดตีนี่เชียงนี่เด็ดตีนี่บัวเวซินอ่ะจันทร์นี้พี่บัวอะไรนะเสร็จตัวนี้เต้าจานี่ยี่มาส่งในจันทร์นี่เลยตรงไหนกูเอามาเนาะเชียงกุนนี่เด็ดตีนี่มีขึ้นดูเพียงนี่เชียงกุนนี่เด็ดตีนี่มีขึ้นดูเพียงนี่ ว่าอยู่สิกูมาซาดินชินายนี่จะอีพีบาร์เรดินเนี่ยเดียร์ดินเนี่ยยาดีด้วยเชมิเอสูยาชิบุยี่เป็นซาดงเนี่ยพี่นายจีชิโนดินเนี่ยพี่ตั้มขันดาบิโดดินเนี่ยเบื่อดินเนี่ยชิโนอันนายยาเลยฮะเชมิเอสูเนี่ยจะนิดเดียวแต่ยังบุชินเนี่ยมาเลยพี่บาร์เรดยังไงเนี่ยดินเนี่ยเชนเนี่ยดินเนี่ยว่าคุณเนี่ยยาดีสั้นชาริกเก็บยังไงมาเลยที่ได้ดูส่งเก็บบิโดเบื่อใจมินิโก้เดือดหน้าโก้ดีดีจ้าเนี่ยกระดาษพี่บาร์เรดเป็นเนี่ยส่งพี่
ပိုးဆွေးနိုင်ခဲ့တယ်ဗျာဒါကြောင့်ဒီနေ့ပွဲစဉ်အရောအဲ့ဒီပွဲစဉ်အရောမျိုးပဲတွင်ကိုများပြမလားသူရဲ့ကစားဖို့သူရဲ့ခြေစွမ်းဘလို့အနေထားရှိမလဲဆိုတာစိတ်မစားဖို့ကောင်းတယ်ဗျာလက်ရှိမှာတော့တပည့်တိုက်စစ်ကစားမှာဤစိုးလှိုင်းပြောင်းစားဖို့ကြံနေကြတဲ့အတွက်တန်လျာပြင်နေဖို့တတ်မှတ်ထားလိုက်ပြင်ဝေကစားခြင်းတမင်းနေ့ကြောကြောမှာပဲ ရှင်ရတဲ့နောက်ခံကစားမှာလှိုင်းမျိုးအောင်ဝက်ကပြ3ဘေးချင်းခံလိုက်ရပြီဖြစ်ပါတယ်ပြည်တော်ကနေဘေးမှုခံစစ်ကမွန်ဂါလူး
ပြပြဝင်ဝင်နဲ့ကောင်းတိုက်ခဲ့မလဲဘူးလုံးဘောပဲဖြစ်တယ်မြ ကျန်နိုင်ဦးနေရောက်ကြကြော်ဘူးကျိုးသားခဲ့မလဲဂျန်ကုန်တင်းကစားမရီယာပုံပပနနနဲ့တားစီသွားတယ်မြဒီနေ့မှာတော့ရှကွန်တဲ့တင်းရဲ့အဓိကကွင်းလင်ကစားမအချောင်းကျော်ဝယ်ပေးပေးနေကြအောင်ပါဝင်နိုင်ခြင်းမရှိခဲ့ပဲနဲ့သူ့ရဲ့နေရာမှာချိန်အားတက်တန်းလိုက်အတင်းမှာတော်တော်လေးကိုခြေသွမ်းပြပြီးတော့ပေးတတ်တဲ့အသိမှတ်ပြုရရှိခဲ့တဲ့ကျော်မင်းဦးစားဝင်အောင်ကစားပါလေဖြစ်ပါတယ်ဒီရန်ကုန်တင်
ma. Bipyozo. Tibetan. Munga lune. Minjo kano bawin la gede miya. Kuinle exama liyang diya ma chilin. Kozuki jome u. Mamangli no bwa tan la gede video daise ma ro. Iso ne. Si la ro. Dwefe tong biu gede ala pibare. Jangan ini dia jangan jauh sini buatin, buat buat jenis jauh, bawa bawa ini naik ke dulu be. Jangan ini dia kanzika, kanzika sama William le, tunggu hati biasa kena jangan terbuat buat jenis jauh ini buatin tu, luai cok kita cuba deh. Jangan ini dia William ni amalo, pilihan sama Zolin tu, satu tuan juga video kumani ama, tiada si tu kanzika amalo Zolin bawa women tu lagi awa, tadi awal tu betul lagi deh, mian pilihan sama Leo ni ama. เจ้านายอู่เรียนกูเต็มวิญญาณเลยเซมิโนโนบ้ามาลากันไปดูได้สิมาเราตัวเองนั่นไม่จบปีบักซามาจบไปปีเดียวไปช่วยเนี่ยคือสุวารุตัวมีเกล้าเลยพี่บาร์เลยนี่ดีเบอร์สิฮะเชื่อมีเงินสูงเนี่ยแต่นี่ที่ผมแต่ยังนี่ไปอยู่นี่เบอร์สิฮะนายอาชีพเดียร์ฮะมาเบอร์สิฮะอู่อู้สาวนายบุตรเดียร์จามีคุยเรื่องชินเดียร์จังเลยนั่นเป็นเรื่องมากขึ้นมาโมเป็นเลยเราดีเจนเลยชิมยังกระจายมาเลยสัวเราลิสต์มือจับกาวเลยมีคนมาไปช่วยแต่ลีอาร์เราพี่นายบอก
In a way, the equivalent and Yara Udans in Ua, Kandra Nida Pibare, see the Sazin in a channel online winner do, Kufu do Ajarua, see the Nesadamale Pibare. Isu, Pedema Shiram Mamonwe. Yada Mabi Ravi, Kane Wujulare Shandy, Yamido, Shinu Tai, Makuna Quinian, Timuyan, Pejan Pirare, Shanau Timuyan Pirare, Tabaka Kusuki, Lilian, Shinu Tarem, yeah. To be the big daddy, Sila, do you need them? Yeah,
Zimitong Yajani Vashio, Pita Yane, Yadipan Jari. Jangon De Kanzaga, Sudumu Gong on it, Shindo Dari, Yakutano, Iso, Sela Yajon, Pita de Chile, Chinichine, Jago Jogu Chulari. If I got like you on, I land Tazin and get it, yeah. ตัวนี้ตีลุงเอ๋ยใจสิสาวมาอีสูเจ้าเนี่ยตีแค่ที่เราสาวเรียนชินเอาบุตรได้บุ๋ยเอาไปกันเจ้าเนี่ยส่งตาผู้จูด้าเกล้าพี่มาเลยตัวเอ๋ยกันเจ้าก็รู้กูมาเลยว่าเนี่ยแกบีโร่เรื่องเกล้าเจ้าเจ้ามึงเนี่ยตีอาชีพวยตาจีกูมึงเนี่ยเจ้าเจ้ามาเว้ยคุยยาสิบุ ที่จะส่งเสียงตัวเองเลยเนาะท่านเดียวชิวปีรอดเลยคริสโตฟอร์ดเดียวได้รอดเลยหลายทีเปลี่ยนไปวูจูดามาเปลี่ยนเปียตัวเองเนาะสิมิโต้ยังจะเอาเปียโชว์ปีรอดเลยจะใช้เอาอีเดียวแค่ที่ปีรอดวีอีเดียวมาพิเศษจ้าเลย ยังได้ที่แค่ที่ก็จะว่าอย่างเป็นที่แม่เนี่ยเพียงแต่จ้าสีตัวเลยมั้งมาบอกเลยแต่มันได้สิ่งนี้มาสั่งในมือแต่ยังแค่ที่ปีจ้าเลยผมไม่ชอบเพียงแต่ปีจ้าให้ได้ตัวเกินเลยมั้ง นี่เจ้าแค่สีแล้วผมยังไม่จูด้ามาเปลี่ยนเปลี่ยนตัวเลยมั้ยไหนมีวะเสร็จเรื่อยๆตีอะไรไหมมิสเตอร์ฟอร์ดนี่มีอะไรเปลี่ยนแค่จะกูจบแค่ไหนกูจูด้าเลยมั้ยนำเนี่ยยังไม่ได้ตีแค่จะกูพิพิวตัวเลยแค่จะไปอันนี้ลีมีอันนี้เปลี่ยนเลยชิโนบุรีพิลล์ตัวกี่ดาบพี่บาร์เลย ดีพอดีอันนั้นที่เราด้วยจะมีอะไรด้วยจะดีที่พอยี่ปาร์เลยพูดอย่างพี่พี่เราเรื่องเราดีเนี่ยนายต้องไม่ใช่อยู่ในมือตัวก็รอยี่ปาร์เลยพูดอย่างนี้พี่ชินเองนะพี่บาร์เลยเช่นนั้นที่เราพูดสั่งเลยสุดเลยว่าเช่นนั้นที่เราจะมาไปในกว่าห้าหมื่นช่อชาในมือด้วยประเทศไทยสิ่งที่สำคัญที่สุดที่ยังคงนั่นที่เราเลย คุยยี่ยาดูแต่มันได้สิกสามวันเดียวเช่นนั้นที่เขาดีกว่าจบแค่ไหนมุจูด้านนี้เนาะดีกว่าจ้าดีเองไหมชิวไลท์ที่ปีรอดีสิมิโตะไหมอะไรเสียอยู่ชาหรือเปล่าอีกอันหนึ่งในวันปีรอดีที่พิวโซ่เป็นอะไรวิโรห์ฮันดาตัวเกี่ยมเนาะท่านเท้าวิ่งอะไรกับมุจูด้ามาวันนี้ที่คุยเนาะกุซุกิ Simito, jangan lupa biar nona pihak dua hari nama si ni Christopher ini ada Winawi jadi apa Christopher ni si Winawi ini ada kerana hari ini ada tiga kali kita buka lupa lagi biar ada tua lagi ni.
ကျွန်တော်တို့ကနေပြီးတော့လေဒီကြေပါလေရေမွန်တက်တဲ့တင်ရခန်းစည်းကပြည်ပြိုးတော့ပြန်လည်ပြီးတော့ဟန်တာသွားခဲ့တယ်မြတ်ဒရက်ဆာတိုက်စစ်စစ်မှုတွေနဲ့တွေရေမွန်တက်တဲ့တင်ရခန်းစည်းကိုကျွန်တော်တို့ကနေချူးသွားခဲ့ပြီးကျွန်တော်တို့တင်ရခန်းစည်းကကာကင်းနေပြန်လည်တားဆီးလိုက်ရတာဖြစ်ပါတယ် ကျော်မင်းဦးတော့လိုက်တက်လာဒေးဗစ်တန်ရှေ့ပြေးတော့တယ်စီတော့တယောက်တက်တော့ပြီကောက်တိုက်ထားတယ်ရှူရှက်ကက်ရီနီတော့တစ်ခုမှရှောင်းနေတဲ့တင်ရဲ့ခန်းစည်းကပြန်လည်ပြီးတော့ဟန်တာသွားတယ်မြောင်းဒေးဗစ်တန်ဒီကနေ့ချိုးပြီးတော့ပြီဒီမှာလည်းရှောင်းနေတဲ့တင်ရဲ့ခန်းစည်းကဒေးဗစ်တန်ပြန်လည်ပြီးတော့ဟန်တာသွားတာဖြစ်ပါတယ် Isu, kuih masih nak cemiu. Siapa yang dipilih jual mampir biar tua ni? Christopher dia oleh tercari, benda masih ni. Siapa itu? Nasi goreng yang sahaja jual ni, Christopher. Ini ada masih ni. Patrick lagi nawi. Semitu ni. နောက်ဆုံးရှိမိန်ကစားခဲ့တဲ့ဒီဂျစ်တယ်ပွဲစဉ်ဒီမှာတင်းတင်းတော်နယ်ပွဲရရှိထားခဲ့ပြီးတော့ရန်ကုန်ရက်တရားအင်ဝေးမှာဂျက်ဖီတေးကိုချက်ကိုကုန်းကြီးဆိုရဲရလနဲ့ပြပတ်တတာအနိုင်ရရှိအောင်ဆွမ်းဆောင်ထားတာဖြစ်ပါတယ်ဝေကမလာရောက်ရှိမိန်ကစားတဲ့ရှယ်နယ်တင်းရတော့ရေကွေးကစားပုံမှာကျော်ရဲရန်ကုန်ရက်တင်းတဲ့ပွဲစဉ်မှာတကူကုန်းကြီးဆိုရဲရလနဲ့မိန် နိုင်ရလာရရှိအောင်ဆွမ်းဆောင်ထားခဲ့တာဖြစ်ပါတယ်။
ตะเนี่ยอ๋อตะกบแกนี่ปี้ดอดิกอกไดทาบีดีเจมาเยชะกุนเดเรเตยแกนนี่ก็บาชันเจเลตาซีดัวดิเหมียววินเมโตญาเจ้าดีจาเรปี้ปูดิปิลุอุทาดิเหมียไอเดียเรแกนนี่ปี้ดอดิจอซิแทชีดิทั่วปี้ดอปอลุอุทาดิเหมียชะกุนเดเรเตยอาเวดิจอกะตะบาชีนี่มาวาดิบอลุยายูจูดาดิมา เซเมโตเดี๋ยวเลยจะไปจูดาดิเองนอนได้เปลี่ยนไปแล้วไล่ติตรวยดาดิปิปุซอคริสโตเฟอร์กุยละมาชินะลียงโกชิโอไล่ติปีดาดิตะเดียวอีเดียวกันนี่ปีดาดิปิปุมัวมายไปแล้วโกโลโมเนดา30นาทีเนี่ย ยาซีลาดีมาแล้วเชียร์เนเรตีอ่ะยังคงเนเรตีมากูปูปีกซานีวีโร่ไหนบอกเราเย็บปาร์ตี้กูเรียชิโบร์ด้วยไอซีเซ็งซานีเราเลยตุยอะไรเนี่ยไอซียังไอซียังคงเนเรตีอ่ะเราเชียร์เนเรตีอ่ะมาอุสามีเราแต่ว่าไอซีกซาวูเนต้าอีสโอลักกะรามีกูเรียเนี่ยที่มาเรนีเราตะคุอันนี้เนเรตีอุสากูยาชิตัวเกย์เว็บที่มาเรน ดูเกย์ไตซิกซาโดมาอิโซยังคงยูไนเต็ดเต็มด้วยเบบีเต็กซาบาริดูเกย์ชาร์จไม่ใช่เลยชินิดคู่มาอิโซอภิเษกการด้วยงานยังคงยูไนเต็ดด้วยอุซากูพี่เปลี่ยนเลยปีกีดาพี่บาริสิลาเอโนบอลิชาลาปีบูบูอิโซอีเดียที่กันนี้ เดี๋ยวมาพิจารณาเรื่องนี้สิล่ะพอรู้ยังไม่จูดาจีมาตุนีเนี่ยอุยามโบเนี่ยเจ้าหน้าที่รับผิดชอบอะไร
She'll let him be on it. Tell her, he didn't get it, Tommy. Christopher. Polotene will choose Arma. I'm going to let the Kenziga Mogalu. Name your name, let us see it up your body. ဒီပွဲတင်ကတော်တော်လေးကိုကျိန်းနေရှိနေခဲ့ပြီးတော့ရန်ကုန်အသင်းရဲ့ရန်ကုန်အသင်းရဲ့ဒီနေ့ပွဲတင်စူးစမ်းမှုအပြင်းနဲ့ကြိုးစားမှုရှန်အသင်းရဲ့တုံ့ပြန်မှုတွေနဲ့ကြောင့်ပေးတဲ့ဒီကြီးရတာထိုက်တန်ပဲပွဲတင်ပွဲဖြစ်ကြီးရယူနာမည်ပွဲတင်ဖြစ်တော့ရှိနေတယ်မြတ် ဆိုတော့ပြည်တော်ရရတဲ့အနေထားတွေကနေဘောလုံးတင်လိုက်တဲ့လူယူခဲ့တဲ့ခွေစုပါဦးတန်လူကြီးအဝကပြလိုက်တယ်မြတ်ပြန်စမ်းမှုပြင်းထန်တဲ့ပွဲစဉ်ဖြစ်လာတဲ့ညီနှစ်သင်းတော်ဟာတမင်နေဆိုတမင်နေတစ်စက္ကန့်လို့စက္ကန့်လုံးဝအလွန်ပေးရနေသူတို့ရဲ့ပြင်းထန်တဲ့ပြန်ဆိုင်မှုတွေအားရင်ပြီးကြိုးစားမှုတွေနဲ့တူပေးတဲ့ဒီတို့ဖျော်ဖြေမှုပေးနေခဲ့တယ်မြတ်ကျွန်တော်ဇင်မင်းထွန်း နောက်ကိုပြန်တွဲထားတယ်ဝင်းမထွန်းဒီချိန်မှာတော့ပြန်မဲ့ကစားမအို ဒါတော့ခွေစိုးပါနဲ့ချင်းများထားတဲ့အနေထားနေဒီချိန်မှာတော့မင်းကျော်ခန့်ခွေစိုးပါဦးနောက်ကနေတမင်ရည်ရွယ်ချက်နဲ့ကံကြောက်ခဲ့တာလည်းဖြစ်ပါတယ်
You ma bi da bi kaung nai cha la de. Si la ye kaung nai mu go baung ne lwe de nya. ကျွန်တော်ယူနိုက်တက်အသင်းမှာနံပါတ်10ကြည်လင်းအစားနံပါတ်19ကျော်စင်ဦးဝင်ရောက်ကစားမှာဖြစ်ပါတယ်ဆပ်စတီကျူရှင်းဖော်ရန်ကုန်ယူနိုက်တက်အက်ဖ်စီဘိုင်ဂျက်စီနံပါတ်10ကြည်လင်းရီပလေးစ်ရန်ကုန်တင်းရတော့သတို့ဟာအနီးကပြခံလာရတဲ့မင်းကျော်ခန်းရဲ့နေရာမှာတော့သူ့နေရာကိုကာပါဖြစ်ဖို့အတွက်တိုက်စစ်ကစားမှာကြည်လင်းရဲ့နေရာမှာကျော်စင်ဦးကိုတော့ထည့်သွင်းလိုက်တယ်မြတ် လက်ကျန်ပွဲချိန်တွေကတော့တကယ်ကိုချိန်နေရှိမဲ့ပွဲစဉ်တွေဖြစ်ပဲရှိမလားဆိုတာစောင့်ကြည့်ရမယ်ဗျာ ရန်ကုန်ယူနိုက်တက်တင်းရဲ့ကစားသမားတူဦးဖြစ်တဲ့မင်းကျော်ခန့်ဒန်နီကပြားနဲ့ထုတ်ပေခန့်အချင်းနဲ့တူဂိုဂိုမီဆိုရယ်ရလာတဲ့အနာရရှိထားတဲ့ရန်ကုန်ယူနိုက်တက်တင်းဘက်ကိုရှောင်းနေတဲ့တင်းဘလူးမျိုးတော့တိုက်စစ်စင်ပြီးတော့ အဝေးရရှိအောင်ဖတ်တင်းနိုင်မှာရှန်ကုန်ရတဲ့တင်းအဝေးရရှိထားတဲ့အနာရလာကိုပွဲပြီးဆုံးတည်ကြီးကောင်းမွန်သောထိချုပ်ကစားနိုင်မလားဆိုတာဆက်လက်စောင့်ကြည့်သွားဖို့ရှိနေကြတာဖြစ်ပါတယ် Christopher ကွေးလမှာရှိတဲ့ရန်နိုင်ဦး We are lack of ကိုကျိုးသွားတယ် ဘူကာလူနဲ့တိပြီးတော့ပြန်ပြတ်သွားတယ်မြောင်း ကျော်သေးဦးပြောင်းလက်ထွက်ထားတယ်ဝီလင်နဲ့ပြန်ပြီးတော့ကျိုးသွားတဲ့ပြန်ပြီး
တွေ့တော့ခဲ့တာဖြစ်ပါတယ်တကယ်ပါရှိတဲ့အီဆိုးတိုင်းရဲ့ကန်နေပေးတာတွေမြတ်အီဆိုးပဲတယောက်လဲတော့ကိုကျူးသွားနေရေဒီကိုနေတဲ့တင်းအပြရတယ်မြတ်ကိုစုကီစီလောဂူရောဆွမ်းစားနေပေပကန်စစ်ဇာမာရီကိုတဲ့ထုတ်မှုကျူးသွားနေမြတ်စီလာပဲရှေ့ကိုပေးတာတွေကိုစုကီတယောက်လဲထွက်တာတွေကိုလိုမော်နေတာအဆုံးတက်ခဲ့တယ်မြတ် စီလာတွင်ရောင်းလဲတဲ့ဘုံကျူးသားမှာအကြက်ပြတ်ပြီးတော့ရှယ်နေတဲ့တင်းရပေဘောလုံးပြရတယ်မြောင်းတကျမှာရှိတဲ့ခရစ်စတိုဖာတယောက်လဲထွက်ထားတယ်ဘယ်ချောင်းလိုက်တဲ့ကန်နေထားတယ်ရှင်းပါရှိတဲ့ဘက်ထရီနဲ့ရန်တိုင်းဦးတို့အခွေရေးရှားယူနိုင်ဖို့ကျူးသားပြီးမြေဘောလုံးကများပြီးတော့ရေကုန်တဲ့တင်းရဲ့ဂိုးသမားကျော်စင်ထက်စီတာရောက်ရှိခဲ့တာဖြစ်ပါတယ် ရန်ကုန်တိုင်းရဲ့တရားဝေကွင်းမှာတင်ပြန်နေပြလဲဟန်ဒေါက်တာတွေမြောက်မောင်မောင်တွေရှီကိုလည်းဒီပေးဖို့ကြိုးစားမှာပြန်ပြတ်သွားတယ်မြောက်ရန်ကုန်တိုင်းရဲ့တရားဝေကြော်မင်းဦးတင်ပြန်နေတောင်းနေပြန်တွေးတာတွေကွင်းလျော့ကိုစုကီရှီကြည့်ပြီးတော့တိုက်စစ်ကိုတိုက်ရိုက်ကန်နေထားတယ်မြောက်ဦးသာဝင်းသာဝါကြော်သည်ဦးကြိုးစားတဲ့လက်လက်ဆက်ယူထားတယ်ရှီကိုဖြတ်တင်ပေးဖို့ကြိုးစားမှာတော့ထားတဲ့အောင်
Sila dia lelai buju lari. Jauh lelai dia kaki kau. Jalan biru. Kau mahu siluk cari biru. Christopher. Kau lelai dia kaki kau jauh lelai buju lama. Mana main buat ni mah? Cik tuan piani pipu tua. Biarlah hendak lagi lah, pi balik mama ni jauh lebih cari jadi, we are takkan awi. Tukur suasa ni tu, biarlah kanzi ke zaman ni lebih cari biro mama ni. Saudara kanzi yang mah, kuba dia mah, jalan dua lagi lah, pi balik. Malay, weekend juga kamu gay beli, kubaran buat jalan lagi dah jauh, jauh ni ada, kulu moni dah, cina ke arah pi mari. Semitong dia ni dah buat jual ni, semitong ni siapa ni tadi, cakap mo, siapa ni ada, biar kuih yang sikit dah pi mari. Weekend dia orang tunggu, kuda beri ku jalan lu lagi pi mari. Jangan bos, yang ni dia kena cari. Kalau ibu cuda mah, golub moni dah sengat ke dia biar taksi ke Patrick. Jangan kencing zaman ini, biar kau dah sengat bu cuda mah. Tuai kau dah cik aku cari miao lagi lah, biar. Okay.
Patrick, we are lucky now. Colombo is a sota game. So, the record is about two low, chop it out. If you look at it, beat up, you do a people walk. They get Yawa in a few barry. You put him on your winner at the end of the day. You so, Sila. You don't want to be a trapper. Told you, she's one piano. You know, Sharon at the end, Kaziga, Samario. Told you, low show, so you can get up to worry. ยันไอ้อูชิวปิบูจูดอมาชาวเนเธอร์แลนด์ที่ทาวาริออกเล่นเมเมเปลี่ยนเลยจ้าซีเกดอ่ะพี่บาร์เลยมาวาริเดี๋ยวเล่นเมเมเล่นชั่วชาเลยจอดิอูมาวาริเนี่ยไล่ดิเปลี่ยนพี่รอตั้วเพชรชาเลยเปียมาวาริเม เดี๋ยวนี้ที่การจิตตาวันนู้นเราจะไปบุจูดาเลยเนาะวิลเลียมจอมิวอยากจะไปพิจารณาสิล่ะแต่สิบไปมองคุยยาอยู่จูดาเกมีโอ้โหปีนี้เนี่ยมีอะไรกันพี่บาร์เลย คุณรู้สิเราที่เอาเลือดจ้าเลยยาดีมั้ยสิเราเว้ยไล่ที่จะเข้มงวดจูดานี่เชื่อปีรามาเชื่อในเรื่องที่แค่สิ่งก็เปลี่ยนไปแล้วเดี๋ยวประมาณนี้จะสิ่งตัวไหนเกิดขึ้นมาเลยยันไอ้หัวที่เอาเลือดมาจูดานี่พี่จิ๋วเจ้าลงตัวเองเลยมั้ง Waiting out of Timmet, Red Rolly, Jinja, Shinai, Kazani Jabido, Nathan Rick, Zamaria, Malula, and it, Jen and it, Peter Murule, Pido Nijara, we are in. Do the media, Dine, where the Martian, Red, the Isaac, Zama, Pitrova. มันรู้ว่าเป็นเนี่ยเจ้าหนุ่มหูเรียวเลยเจ้าหนุ่มรู้ทวีนี่ยากเลยเนี่ยนี่ยาเราสุดว่าเรียนกูที่ไปแทงกระทรวงเจ้าหน้าก็จะได้เปลี่ยนบ่เจ้าหนุ่มเรื่องนี้กังวลปีเกิดเนี่ย Lamio, Janayu, Kanagoka, Bido, only be a traitor.
tuwe jauh siapa mau mikir umnya. Masih ada bumi tu. Bejau pira le jenai u. Jago cora bu cuda le bia. Yang kau ni sama dia le kau tu lain le. Seni utara le tu dia le bia. ไปได้ไล่มิวเอาชิวทูบยาราเดที่เป็นการตัวไล่เล่นฮาร์ดฮาร์ดเลยมั้ยเอาแต่ว่านายเป็นเนี่ยไม่ได้ชี้แจงสารนี่เดอันนี้ดีมีอาชีพลีเวซิ่งคุยเอซอนอเวซิ่งพีเดจังเนอร์เดตินเนี่ยเชนเนอร์เดตินอเวซิ่งอันนั้นประมาณลิซังอันนี้พี่ต้องตัวเก็บไว้ประมาณพี่ต้องตัวยิ่งมาจังเนอร์เดตินอ่ะแต่ที่ก็ทำมาอีโซเอตัวเองกูรู้กูเนี่ยดู ฉันเลยต้องรู้กูกูไม่ใช่เนี่ยอุตส่าห์เนี่ยเอาดิฉันฉันรู้ว่าสิ่งที่ฉันนี่มูที่เราไม่มาสาดิ่งมาคิดอะไรกันนะฉันอาจจะกูอ่ะเนี่ย
Thank you.
อ่าดาวดาชินไปได้มั้ยครับเนาะเราเสร็จชื่อวิธีมาชื่อเลยเปลี่ยนไว้ป่วยที่คุณนี่กำหมดป่วยที่จะป่วยผิดพี่รอกูจะไปป่วยที่นี่เปลี่ยนใส่หมู่อภิเษกเราป่วยที่จะป่วยผิดชื่อนี่แกเนี่ยจะคุณนั่นน่ะทีนี้เช้านั่นน่ะทีนี้ดุริยาบายนี่จะงามนี่ก็เปลี่ยนเลยซะดีนี่แกผิดไปเลยประมาณ 2,000 บาทเนาะตะโกโกมชีเนี่ยอู้ส่องชาแกไปแม้ไปได้จริงอสอบไปกันเลยเนาะตีเอกแค่สิก็มีจ่อแค่ได้ดีกว่าทุบไปสิแค่หมดเลยดูวุ้ยไปมาแล้วชื่อไปกันได้ชื่อในเนี่ยตีเอกเราชอบพยายามไปหมู่ยินใส่ดีอะไรชื่อดิโอแล้วก็ได้ตีนี่แหละชื่อดุริยาไว้เปลี่ยนเลยซะดีจริงมา ဘလိုမျိုးတော့ပြန်လဲတုံးပြန်ကစားနိုင်မလဲဆိုတော့စောင့်ကြည့်သွားမှာပဲဖြစ်ပါတယ်။ဘူးကွေးမလာရောရှိမဲ့ကစားတဲ့ရှဲဦးနေတဲ့တင်းနေလေဒုတိယပိုင်းပွဲကြီးနေပါ။ကျွန်တော်လည်းတင်းပတ်ကိုပုံစံကောင်းပြပြီးတော့ချေပါကိုရိနိုင်ကိုရိသူယူနိုင်မလားဆိုတော့အကြပွဲကြီးနေရောပြပြီးအဖြစ်ပြီးသွားပဲအခြေအနေမှာရှိနေခဲ့တယ်မြောက်ကျော်သည်ဦး တက်စီကိုတိုင်ရိုက်ကနေပေးဖို့ကြိုးစားမှာရှယ်နေတဲ့တင်းရောင်ပဲပြက်လိုက်ပြီးတော့ရယူထားတယ်မြောက်ကွေးလမရှိတဲ့လီယန်ကော့ရှယ်လိုက်တဲ့ပေးရတယ်ဘူကာလူပြက်သားပဲပြက်လက်တားစီသွားခဲ့တာဖြစ်ပါတယ်စီမီချိုဒီကနေ့ကနေပေးရတယ်ရှယ်နေတဲ့တင်းပဲဝီကနာဘီ ကွေရောရတဲ့ဦးရရှိတဲ့အခွင့်အရေးကိုလည်းစုံတပ်ဖို့ကြိုးစားခဲ့မယ်သူရဲ့ကပ္တန်ချက်ကကိုဘော့နဲ့တည်တာယူလွှဲချော်သွားခဲ့တာဖြစ်ပါတယ်ဒေတာတွေစုံမှုစက်ချောက်ချင်းရှိခဲ့ရပါတည်တဲ့ဒီကြီးမာသာဒီယာရှိထားခြင်းမရှိပဲနဲ့တေးရလက်ခုနှစ်ပွဲထွက်ပေါ်ထားခဲ့တဲ့အခြေအနေတခုကတော့ဒီနေ့ပြန်ဆိုင်မှုဒီနေ့ပွဲထဲမှာပုံပုံပြင်းထန်လာတဲ့ခြေနေလို့ပဲဆိုရမှာဖြစ်ပါတယ်ခ
ตาเยเป้ผ่ายอยู่ตัวเกเลยเนาะคริสโตเฟอร์อะไว้ป่วยดีนี่มาปู่ตองปะตาไหนบ่เนี่ยยกแก่เนี่ยพี่เจ้าในเนี่ยตีนี่เลยปีเนี่ยป่วยที่6ปีชิบะกะเกเลยอยู่ในเนี่ยตีเนี่ยป่วยดีมาดอกไหนป่วยป่วยเปลี่ยนเลยยาอยู่พี่ บอลนี้ตะกะราวีกูตบอลทีออสซีดูละซวนปะกะกวนไนเกราผิดไปเลยเชลเนเรเตยกันซิกซาวอรีอองซูไซมูอาเดมูอาดิซิบอลนี้อภิเกจเนกูยาชิโบจูดาเกราปะกูตินอคริสโตเฟอร์ตะบะไดซิซาติลาวีเอเดียเดอปี้ราเดจากูเนเรเตยกันซิกอเปียเลวีโรฮาดาตวาไลเกราผิดไปเลยจอดิวูชิโอปี้ราเดจากูเนเรเตเมเดซิกอซีลอ บอลใหญ่โบจูดาเจมาซอลินเปลี่ยนเลยฮาร์ดาเกราจอเลบิโบยังคงได้ทีมอ่ะเปียกคุยยาชิเกเดเมียว
ยังไม่ได้เตรียมเราดีนี่เชื่อในเรื่องนี้ป่วยที่ปีสองมาก็ยังสิ่งก็ป่วยที่ป่วยพี่เป็นอะไรต่างหัวดีนี่ใช่ไหมก็สาวผู้ชายนี่ก็รับผิดบาร์ได้ต่างหัวดีนี่ป่วยที่ปีสองมาก็ปีนี้อาทิตย์ดูดีอาจจะด้วยสมบูรณ์เชื่อไว้ด้วยที่ก็ได้ปกติดีนี่ใช่ไหมก็สาวตัวผู้เลี้ยงชายนี่ก็รับผิดบาร์ได้ วันนี้มาแล้วใช่ไหมก็ได้เชื่อในเรื่องที่อะไรแล้วชีพวันนี้ปีสองมาก็ยังสิ่งก็โอ้สูพวันนี้ด้วยใช่ไหมก็ได้ว่าชีนี่ก็มีดอกแค่บริยากล่ะพวกแกก็ตีนี่ใช่ไหมก็ได้ว่าชีนี่รับผิดบาร์เลยแล้วยังมาสุดแล้วยังไม่ได้เตรียมที่เราบอกแกไม่อยากสิ่งก็ได้ไหมจอมิวที่เราบอกจูดามาที่ไม่เอาตาสีบุเจ้านั่งก็รับผิดบาร์เลย จอมีวัวร้องแล้วชีก็มาด่าแต่พี่ตรารีอะไรเปล่าเลยยูทูนังเกเรก็สามารถดูพี่เบลยูเนอร์ที่กุยเล่ไปมาวันนี้ก็ยาสีลากเกเรก็สามารถดูเว็บพี่บาร์เลยสีลากก็ได้บีโอเต็มบริบูรณ์ยาสีอ่ะสามารถปีได้เลยสีลาเว กูสุกี้ยังจะเอาอะไรที่ทรัพย์ชาร์ดมั้ยอีสุสิเอาอะไรที่พี่ปีนั่นเองกูสุกี้ยังดีมั้ยจะกูเนี่ยเตี้ยไปกูสุกี้ไปสิเอาอะไรที่พี่บุ๊คจูดามาพี่ตัวนี้มั้ยเชื่อเนี่ยเตี้ยคริสโตเฟอร์ยังไงพี่นั่นเองอะไรที่พี่นั่นเองยังไงเวทเจ้าเลือดชาร์ดเอาอะไรที่ลานเอลี่ก็เชื่อใจเลยวิ่งตามกันเอาไป ยังไม่ได้เตะไปอีสูที่นี่ชีเรียร์เดียวกันที่ทามีมาบอลนี่ก็ได้จับไปได้เลยไปดูโบจูลากันไปเชื่อในเรื่องที่แข่งสิ่งอะไรที่มีเรื่องเปลี่ยนทัศน์สิ่งที่เราพิบาร์เลยคริสโตเฟอร์เจ้าเลือดทั้งทารีปัตริที่วิ่งเอาไปเจ้าได้ยังแก่ในปีนั้นเราพิบาร์เลยยังไงฮู้เสียเพื่อนไปยามาโร พี่ผู้ดูพี่อะไรพี่ดูหาดาตัวเกี่ยมั้ยจอมิวไปเจ้าแกนี่พี่อะไรชาดีเอ็มยาบอลนี่บอลนี่ไหมจีนี่จีบอลนี่ไล่ที่พี่ดูอะไรจอดิว อย่าเรียกแค่นี้พี่เราพี่เชื่อในเรื่องที่แค่จะก็พี่เลยพี่เราหาดาวตัวเกี่ยมั้ยแต่ละวันตัวตัวยาสีนี่ก็เลยเชื่อในเรื่องที่นี่ชิบะกูพี่เลยตัวอยู่ในมือด้วยแต่ในเรื่องที่แค่ที่ไปกูแต่สิ่งที่สามวันเลยเชื่อในเรื่องที่แค่จะไปกูจอลิวเลือกเชื่อสิ่งที่เราพี่ไป ติวิโอยาเจ้าแกนี่ปีอะไรยังได้มาติชี่กันเลยซีมิโต้นอนในพิจารณาเลยแต่เดียวจริงจริงวิโอจะช่วยวิโอวิลี่ก็แกนะวิปัจจุบันเนี่ยคุณว่าจอดิเช่ที่เกี่ยวอาทิตย์เมื่อก่อนเนี่ยล่าสุดเนี่ยก็คุยนั่งเงียบที่บ้านเลยเดี๋ยวกูย์
Iya, tiga objek kan tu jago. Jadi tak kau yang naik rapi barai. Isu, lihat ni, lihat kan, jadi kau jumpa ni buat jual ni, lihat isu ni. Nampak, tui nampak. Kosugi, we are not gonna win. Hey, I take on it. Yashi, the queen, young and the queen, Kosugi. If I can't do it, I can't do it. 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 เดี๋ยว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 
ကိုယ်တော်စီလောက်ဝီရတက်ကန်တော့နေစီလောက်ဒီကွေယိုရရရတော့အတုံးချဖို့ကျိုးသွားခဲ့တာဗျာသူရဲ့ကတ်သွေးချက်ကတော့ဒီအပြောက်ပြီးတော့ဘုဘာတရားစီသူတာယာပဲဖမ်းယူသွားခဲ့တယ်ဗျာပွဲသားကြီးကတော့50ခုနှစ်မိနစ်ကိုကျော်လွန်လာခဲ့ပြီဖြစ်ပါတယ် Christopher Shield, Peter, the Zimito, Peter, we shall let it take Google Kid and Uwe Suami. Christopher, area, do you like the candy people? Boo, does he got this shit again? Zimito, big doing game, eh? You let it take Kuduma, Jody Jet, DJ Malay, let's find Yavido. Can we do one again, eh? Today, I'll talk about Kenny Tari. See, I'll cut the body like Bobby. Don't see the Tari, yeah? You saw? Oh, yeah, you will do that. My pet, yeah, Tari, yeah, share that at Christopher, you're a big army. Momoli, Josani. Pianavido. Give a dear Tyson Leno. Pianet had that dog in a few hours. Talk about sharing anything out. Leave a big army, dear go. Dear would never tire. Shall we let it thing out? Come on, hand down, you know, Jody Wood, and my Tyson Lemia Sunday name, who Josani, Yashi, big army, Silo. No one like that, I get it. Iso. Chili Chili. ဒီရက်ဝင်တော့ပြီးအစိုးပဲရှုပ်ပြီးတော့တယ်ပြည်ပဝါအပြောပြီးတော့တရားစီသူစီသာရောက်ရှိခဲ့တာဖြစ်ပါတယ်
Christopher dia ulit dah tadi. Jauh dari timi. Jauh dari timi ketika zaman tu lagu copian ni muncul lagi, ya. Timi oh, we are lagami. Jauh dari timi zaman ini timi lagu guna macam ni terus dia yang si gede, ya. ที่เราพบเห็นตั้งแต่เช้าเลยไม่บอกเลยฉันเลยที่กุญแจที่วิ่งจะไปมุ่งจุดต่อมาที่วิ่งอ๋อเลยจะเสียวเจ้าหน้ามือสี่กีดาพี่บาร์เลยฉันเลยเดินมานั่งสัตย์ยานายอุสานั่งคนสักคนเนี่ยด้วยกูเช็คมุ่งเอากระซ้ำมาพี่บาร์เลย substitution for Shanghai FC by jersey number 11 Yangon replaced by jersey number 77 Wigugu Chit. Shanghai FC by jersey number 11 Yangon replaced by Wigugu Chit. Shanghai FC by jersey number 11 Yangon replaced by Wigugu Chit. Shanghai FC by jersey number 11 Yangon replaced by Wigugu Chit. Shanghai FC by jersey number 11 Yangon replaced by Wigugu Chit. ที่วิ่งอ๋อแล้วจะเปลี่ยนอะไรไหมที่วิ่งอย่างนี้จะได้จีบอ๋อที่เขาจะไปมาพอเราไปเซมูยาชิอ๋อสั่งไปจ้าแล้วพี่บ้านเลยจุกุกุจิจะได้จีบอ๋อนั่นเองเปลี่ยนจุยอะไร Christopher ไปมีอ๋อ Christopher, kau ni opir ada mio? Timi o. Tadi o, ini ada kau di cari. Ibu mua biar doa kita pun balik. Substitution for Yangon United FC by jersey number 50 Sela replaced by jersey number 88 Emmanuel. Yangon United team are not yet losing any more coins. This is by Biang Lepi. สี่ล้านเนี่ยมาอีเมนูเอวเทดุ้งกันอะไรพี่บ้านเลยอีเมนูเอวเราไปเก็บเด็กๆเจ็บเด็กเนี่ยไปเดี๋ยวมาตัวกูนักกูที่ตัวกูไปเก็บเด็กสามมาเลยพี่บ้านเลยวันนี้เลี้ยงกูเลี้ยงมาชีเด็กเจ้าวิญญาณเลี้ยงกูชิวทุบีทารีไปทุยน้องเนี่ยเปลี่ยนด้วยเด็กเจ้าวิญญาณ เบจงอูแกนี่ปีท่าเดี๋ยวจุ๊กชิไล่เสียท่าเลยจะท่าดีเดี๋ยวเนี้ยคุณชูพ่อเบจงนี่เบนี่ก็ปีท่าเดี๋ยวเนี้ยมุกอาลูเขาได้เชิญเท่าไรเดี๋ยวเนี้ยเลี้ยงกูท่าเราเชิญจีเนี่ยเซมิโต เลี้ยงกูแต่เราไม่ไปทำอย่างนี้สิมาเลยมึงก็รู้กันได้เช่นเดียวกันเลยเนี่ยดูกูเจออย่างนี้ไปอย่าชอบไปทำไปทำกันว่ากันว่าอย่างนี้เนี่ย
Yangon ma bi da bi. Yangon tin ye ka sa ma ri shin dou tha le mya ko tin win yaw. Tu ye kan jet ka le Kuzuki ne thi pi lo pyan thwat la ka de mya. Yango shoot to be daddy. Simito at ten the androli on it, yeah. Menu a gone on line, yeah. Time, yeah. Mamma, yeah, anyway. Like an awi. Simano, why ain't good about the Aziz who gone on less on it? ကျူပါနေမှာရှိတဲ့တင်ဝင်းအောင်ရှင်မှာရှိတဲ့ဇမင်းထုံးညာကျန်းနေပဲထိုက်ထားအောင်ဒီတော့မပီတာဝီကောင်းတိုက်ဝကျူးသားတယ်ဇမင်းထုံးရဲ့ဒီရင်ကိုခေါင်းတိုက်ဆုံးသက်ခဲ့မလဲခူပေါက်လွဲတယ်မြ Kuzuki Isu Chinichine Kuzuki ne pyan twae de ya tha di ya nya ku no Emmanuel pyan ne chang thae da de Emmanuel e ya de me khana ku ka pi lo ya u da de kan da bi chin ma le ti a si tu kaung song pau thau twa ke de nya ဘက်ထရီလင်းမြန်ရဲ့အရာတော့ဝင်လာခဲ့တယ်ကိုစုကီတော်လေးလင်းမြန်နဲ့ရှင်းထုတ်လိုက်တယ်မြန်
တတော်ဒီချိန်မှာမပေးတာမြန်နေကိုစုကြီးပဲခေါင်းလိုက်ရှင်းထုတ်ထားတယ်မြန်ဆော်လင်းတင်ဝင်အောင်ပေးထားတယ်မြန်ခဲကျမရှိတဲ့အလိုက်မျိုးအောင်ဤဆူပြန်ပြီးတော့ရောက်သွားခဲ့တဲ့ရှေ့မှာရှိတဲ့အီမန်နျူရဲ့ဒီမှာတော့ဆော်လင်းကအကောင်းဆုံးတားဆီးထားတယ်မြန来没有我们这个背带里面今晚上张哥不跟我压里面ကောင်းကောင်မပေးထားတယ်ပက်ထရစ်ကောင်းတိုင်းချထားတယ်ဒွေးကိုချစ်သူရဲ့အကန့်ချက်ကထိရောက်မှုမရှိဘူးများတင်ဝင်းအောင်မပေးထားဘူးမူကာလူအမှန်ရှင်းထုတ်ထားတယ်များပထွေပြန်ချပေးထားတယ်ပေးဖို့ပုံကတော်လေးများတယ်များနော်ဤဆိုးချိုထိုးပေးထားတယ်ဝမင်းထုတ်ကောင်းဆုံးတားဆီးသွားတယ်များThank you.
ကျော်သည်ဦးအိန္ဒိယနဲ့ကတ်တွေထားတယ်လိုက်တဲ့ပိတ်သိမ်းမိတ်စားမော်ရီစီတီမရှိတဲ့ဒီတော့တစ်ခုမှာတော့ဆိုင်နေတဲ့တင်းခွေရီတခုဆုံးရှုံးခဲ့တယ်လို့ပဲသတ်မှတ်ရပြီနော်ဒီကနေ့86ကြောင်းမိနစ်ကျော်လောလာဒီမှာတော့နှစ်သင်းသလုံးပေါ့ပြန်လာတက်စစ်ကစားမှုတွေပြုလုပ်နေပြီးတော့ တော်လေးတောင်းကပေါ်ကယ်ရီပြီးတော့တယ်ဝီမီတိုပြန်လေးပြီးတော့ဟန်တာကရမှာရှောင်းနေတဲ့တင်းအောင်လည်းပြီးပေါ်မြောက်ခွင့်ရရှိခဲ့တယ်မြောဒီတော့ခန့်စစ်သားမဝီလီယံပါဝင်နေခြင်းမရှိသေးပါတော့ရှောင်းနေတဲ့တင်းရဲ့ခန့်စစ်ပွဲရရှောင်းနေတဲ့တင်းရဲ့တိုက်စစ်ကကစားသမားတွေကိုထိန်းချုပ်ဖို့နေရာတွေမှုတွေရှိနေကြတာဖြစ်ပါတယ်အီဆိုတက်ကိုလက်ထွက်ထားတယ်ဆိုပြီး ကဇီဘိုင်ဒီလိုက်လာပြီးတော့အတားကြီးအောင်မှာတော့တောင်းကပေါ်ရှောင်းနေတဲ့တင်းအောင်ကန်ကွေးရရှိခဲ့တာဖြစ်ပါတယ်ကိုစုကီတောင်းကပေါ်ကတ်တွေထားတယ်ခေါင်းတိုက်လာပြီ ကဇီဂေါမိုဂါလူတဂျီဘိုင်ဒီလိုက်ပါပြီးတော့ဥဆောင်ကိုရရှိဖို့ကြိုးစားခဲ့တာဖြစ်ပါတယ်သူရဲ့ကောင်းတဲ့ချက်ကတော့ကူဘော်နဲ့ကပ်ပြီးတော့လည်းချောက်ခဲ့တာကြောင့်ရခုနဲ့တဲ့တင်းအဲ့ဒါသွေးကိုယ်ကိုရရှိပဲအခွင့်အရေးတခုလက်လွတ်ခဲ့ရတာဖြစ်ပါတယ် တော်တော်တဲ့တိမေပေးကြမှာရှိတယ်မပေါ်လို့ရှေ့ကိုလိုက်တဲ့ပြီးရတဲ့အီမန်နီဝဲလိုက်နေတယ်ဒီမေတိုအီဆိုကန်နာဘီရှေ့ကိုတော်တဲ့တိရွတ်ဥဆောင်ကိုသွေးယူပေးထားတဲ့အီဆိုရရှိတဲ့အပိုင်အခွင့်အရေးကိုအဆုံးသတ်ဖို့ကြိုးစားမှာတော့ကိုပေါ်နဲ့တိသာသာကြီးကိုလွှဲချော်ခဲ့တာဖြစ်ပါတယ် ဒီဆိုရီနဲ့ဒီအခွင့်အရေးကိုသာတုံးချလိုက်ရမယ်ဆိုပါကဒီနေ့ပွဲတွေမှာရခိုင်နယ်တဲ့အတင်းအတိုင်းတုံးပတ်ရယူနိုင်မှုကိုဒီကရက်အခြေအနေကိုရောက်ရှိမှာဖြစ်ပါတယ်ကျော်မင်းဦးခေါ်လိုက်ချပေးတာလေဒီမန်နီဝဲလိုက်နေတယ်ရှီယိုလိုက်ပြီးတာလေမပေါ်လို့နောက်ပေါ်လေးနဲ့ချပေးတာလေဒီမန်နီဝဲလူကြိုနေထားအောင်ရောက်ရှိနေခဲ့တယ်မြောက်
ပွဲတင်ရဒသကံမလဆောင်းကြီးအောင်တော်လေးကိုအကျိန်းနဲ့ရှိနေခဲ့ပြီးတော့ရန်ကုန်တင်ရလေသူတို့အာတန်လေးလင်းမြန်းတဲ့တမန်တိုက်စစ်ကနေဆန်ရတဲ့တင်ကိုတော့အကောင်းဆုံးဖျားပေးထားနိုင်ခဲ့တယ်ဗျာ ကျွန်တော်ယူနိုက်တက်အသင်းမှာနံပါတ်89ကိုကျော်မင်းဦးစာနံပါတ်32ကျော်ထူးငွေရောက်ကစားမှာဖြစ်ပါတယ်ဆပ်စတီကျူရှင်းဖော်ရန်ကုန်ယူနိုက်တက်အသင်းမှာနံပါတ်89ကိုကျော်မင်းဦးနေကွင်းလျာကျော်မင်းဝင်းနေရာမှာငွေရောက်မှာကျော်ထူးဖြစ်သည် Mamalin Kandabi! Mamma Diazi do Mammy Machine Panta and I get him, yeah? ဒီကိုချိလိုက်စေထားတယ်ဘူးလုံးဘောပဲဖြစ်တယ်ညဝေဒာကြီးအရော85မိနစ်ကိုရောက်ရှိလာခဲ့ဖြစ်ပါတယ် Emmanuel, we will talk about you. You are Emmanuel Yadi. Christopher, he didn't get it beat on it. So we will get a camel to love you. Don't want it all. So don't get it, you ဒီရဲမှာအသိရှိတွေရဲ့ဝါရီတိုက်စစ်ကစားမဆုံးမီဦးအဆုံးသက်ကတ်သွင်းရပါတော့ပြေပက်ကတ်စစ်ကစားဝါရီတွေတိပြီးတော့တောင်းကပေါ်နေတာကျင်းနေလိုက်ရတာဖြစ်ပါတယ်
Udo no iso. Demak kaziga wimi tu. Nengi. Tungsai ni ya cini tu ku. Kui ngau ya ibu cuda gaya me. Wimi tu ko tu ya mau jalan biru. Kalau jalan hadar nengi rapi barai. Dimitra. Ngau ya ibu cuda ni jalan sini utar ni. Yang udah ada tinggal me. Kadai bayar ni jalan jalan hadar tua gaya me. Lelito, she beat on it. Mr. Farley, Johnny gave me a pin of Pino Tamataji machine. We are in the way. The old Tari, Yadi, Yasha, we know that team and Yazan, so beat on me. And the Matishi to get it. Iso. Sorry, you talk him with Julian. Iso, the old letter with Julian. If you get one of yours. Iso, naja like tip palagede, Dimitra, ini ada cumi rawi. Kembali dia letter dari Emmanuel Kami. Saya udah ada tiga kasi kau ketawa ini TV lor tengah mo. Saya udah ada tiga wira si ke ni mak, terbaru tu. Jadi ni ke bila? Saya udah ada tiga. Tapi si budio kau mudo hantar video. Cuma dek cini dia ni, cuma tapi si kau mudo tu pok sah ni ke. Yang udah ada tiada taksi garo. Yang udah ada tiada kereta bayu, troli, kereta tuisi kita api bari. Kozuki. Aje jaga mukia gue yasi kita api bari. Kau bisa buat ni, video pai. Nih elok dah, dua jor apa sih barai? Emmanuel. Kosugi, siapa dia ni? Emmanuel. Tapi kerja zaman ni, dia dah bercuma dia, Emmanuel. Tunggu mau kau ini, jauh ini ada desa Maya si gelap siapa ni? ก้าวไปแล้วไปดูจุดละมาไปดูจุดลงเกลือสิ่งที่ใช้ยังทำแบบเคล็ดอะไรพี่บ่ได้ยังก็ว่าสุดยอดทำแบบกวยได้ที่มีกูได้พี่เกลือทั้งสองชิ้นหมดตัวมันได้ทำแบบปีได้เลยเปล่าไม่ได้อาจจะตัวมันได้มาแล้วกูจะกูดูยาสีอะไรยังกูได้ที่เอาไปเอ็งวิมานายอะไรกูปุ๊บพอตัวได้มาแล้วเชื่อได้ที่เอาไป ชิบากูเปลี่ยนเลยตุยวิโรวิ่งมาเยอะมากใครอยู่ในมลาสุราสองจีตัวมีมั้ยมาเลยแต่แบบได้สิสารีบุจูดานีมั้ยจอดิวจอดเลือดทารีชาดีมั้ยจอดิวเว้ยจีนจีวิโรชิโอไลท์เดียวปีนอะไรจอดิวชาดีมั้ยแล้วว่าที่ชิเกเรโกสุกินเนี่ยพี่มีรถตัวอะไรมั้ยจอดิวเว้ยอีกอย่างเดียวแค่นี้ปีนอะไร ไปดีไหมจ้าวอริสิ่งที่ชิมนี่แกอุ้มยังปีกี้ยาดีอ่ะแล้วคนเดียร์ที่วิวยูแล้วคนเดียร์ที่เอ็กวิวแล้วยังชิมไปกี่จ้าวจีบ้าจะกูกูยี่เอาจากกูเนี่ยกูกูไม่ชินเลยเชื่อเลยทางเลยเชื่อเลยที่ดีไปดีมาเลยที่สุด ตัวเองได้ดูฉันก็ได้ที่อุโรตัวกูก็มีสุริยาลันเองไปฉ
Show Piyabu Nisa So Chinio Yoshi Nigay Chibari. Shall we let a team? Pipuzo, Gulevani, Tabido. Let's go, Pabu Pira, Isosho Pira, Bawa Dwe. Ujo Nitao Yoshi Nigay, ya. Kosuki, Yamame. เดี๋ยวเดี๋ยวได้เสร็จแล้วเจ้าตาสีทาเกเลยเนาะตะเนี่ยเอาจ่อเพ็บผู้จูลาดิเยกุสุกีเวเดี๋ยวเล่ดรัดทาเลยเดี๋ยวเดี๋ยวได้ทีเอาไปเปลี่ยนยาเลยเนาะบอมบอนี่กุสุกีพี่น้องเดี๋ยวเดี๋ยวทีเอาแกงวยาชีเกดาဖြစ်ပါတယ် ชีไปได้มั้ยเนาะลงเสร็จชีอ่ะมินิบอลชีอลีเปยเว้ยเว้ยดิคุณเนี่ยเอเซมูเปียจาตรงนี้กองอุดมปวยดิปวยผิดชีเกเรยังคงได้เตยได้แช่ได้เตยรู้เยปวยดิเนาะเลยกับว่าปวยบิส่งให้ผิดบาเลยปวยบิส่งดิมาเนาะยังคงได้เตยเนาะปราบายาตุยเกเรลุงเนี่ยไตซิกซาว่าอีซูเยตุยโกตะโกเรดูเอเดแช่ได้เตยโอตะโกโกไม่ชีสุเรยาเลยเนี่ยนายาชีตัวจองสิงห์เตยใส่เนี่ย ကျွန်တော်ကြည့်ရှုပါပေးခဲ့ကြတဲ့အားသောအရှင်ပြည်သမားအားလုံးကိုကျေးဇူးတင်ပါတယ်နော်အားသောအရှင်ပြည်သမားအားလုံးပဲကိုစိတ်တပြောင်းရှင်လန်းချမ်းမြေကြပါစေခင်ဗျာ Yeah, the same man I'm looking at Queen and G.